နှခါးနဲ့ကလုံးတိုက်ပွဲလားငြိမ်းချမ်းရေးလား အားလုံးပဲမင်္ဂလာပါခင်ဗျာစနေနဲ့တနင်္ဂနွေဘွားများရဲ့အိမ်တော်ရေးမှာရှောင်းရံချက်လက်လေးတွေကိုပြောပြပေးသွားပါမယ်စနေနေ့ဘွားများနဲ့တနင်္ဂနွေဘွားများအိမ်တော်ရေးမှာဘာတွေကိုဆောင်ရမလဲဘာတွေကိုရှောင်ရမလဲသိချင်ဒီဗီဒီယိုကိုအဆုံးထိကြည့်ပေးပါစနေနေ့ဘွားတွေဟာစိတ်တက်ခိုင်မာပြီးအရာရာကိုလေးလေးနက်နက်စဉ်းစားတတ်ကြပါတယ်ဒါပေမဲ့စိတ်ထဲမှာမကျေနပ်တာတွေကိုတင်ထားတတ်တာကြောင့်အိမ်တော်ရေးမှာပြဿနာတွေဖြစ်တတ်ပါတယ်။တနင်္ဂနွေဘွားတွေကတော့ဥဆောင်ခြင်းသိရှိပြီးကိုယ့်အမြင်ကိုအလေးထားတတ်ပါတယ်။ဒါပေမဲ့တခါတရံအနိုင်ယူလိုစိတ်တွေများသွားရင်ချစ်သူနဲ့အိမ်တော်ရေးကြားမှာအငင်းပွားမှုတွေဖြစ်လာနိုင်ပါတယ်။ဆောင်ရံချက်လေးတွေကတော့အချင်းချင်းပွင့်ပွင့်လင်းလင်းပြောဆိုတိုင်ပင်ပါတစ်ဖက်လူရဲ့ခံစားချက်ကိုလည်းနားထောင်ပေးပါစိတ်ဆိုးနေချိန်မှာဆုံးဖြတ်ချက်တွေမချမိဖို့ကလည်းအရန်အရေးကြီးပါတယ်ရှောင်ရံချက်လေးတွေကတော့အတိတ်ကမှားတွေကိုပြန်မဖော်ပါနဲ့ဒါကနှစ်ဦးကြားဆက်ဆံရေးကိုပို့ပြီးတော့စိုးရွားလာဖို့ပဲရှိမှာပါမာနာကြီးပြီးအလျှော့မပေးတဲ့အကျင့်ကိုလည်းရှောင်ပါစိတ်ထဲမှာမကျေနပ်တာတွေကိုအကြာကြီးတိမ်မထားပါနဲ့ဒီအချက်တွေကိုလိုက်နာနိုင်ရင်စနေနဲ့တနင်္ဂနွေဘွားများရဲ့အိမ်တော်ရေးဟာပုံမတာယာပြီးနားလည်မှုအပြည့်နဲ့ရှေ့ဆက်ပြီးတော့ရေရှည်လက်တွဲသွားနိုင်မှာပါဟုတ်ကဲ့ကံကြမ္မာနဲ့ဘေးရင်အကြောင်းတွေကိုစိတ်ဝင်စားရင်ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ထားဖို့မမေ့ပါနဲ့ဗျာကျေးဇူးတင်ပါတယ်